ကျွန်တော်နာမည်ကတော့စွန်နိုင်ဝင်းပါအများအဖြစ်စွန်နိုင်လို့ပဲခေါ်ကြပါတယ်ကျွန်တော်ကတော့မန္တလေးမြို့ပဏ္ဏယာအကြောင်းဝင်းထဲမှာနေထိုင်ပါတယ်ကျွန်တော်ကအကာသမားတစ်ယောက်ပါခုလက်ရှိမှာလည်းကျွန်တော်မန္တလေးမြို့ပဏ္ဏယာအကြောင်းမှာအကာနည်းပြဖြစ်တာဝန်ထမ်းဆောင်နေပါတယ်93ခုနှစ်မှာကျွန်တော်အကာသင်္ဍန်းကြောင်းတက်ခဲ့ပါတယ်တဲင်းနဲ့ပဲကျွန်တော်ရဲ့ဆရာဦးမြင့်သိန်းကနေပြီးတော့ရုပ်သေးကိုတင်ပေးပါတယ်အဲ့အချိန်မှာအစတင်တဲ့အချိန်မှာကျွန်တော်စိတ်မဝင်စားသေးပါဘူးနောက်ပိုင်းမှာကိုရိုးရရင်ကြေးမှုဝင်နေပါလားဆိုတဲ့အသည့်စိတ်တဲ့ကြောင့်ရုပ်သေးကိုပို့ပြီးတော့လေးစားလာတယ်ပို့ပြီးတော့ကကျင်လာတယ်ပို့ပြီးတော့တင်ယူခြင်းလာတယ်စိတ်နဲ့ကျွန်တော်တင်ကြခဲ့ပါတယ်ဒါကရိုးရာရင်ကျင်းမှုအမွေနှစ်ဖြစ်ပါတယ်။စားရတဲ့နေမပေါ်ခင်တည်းကဒါကျွန်တော်သိရတဲ့လောက်ကတော့ပကံခစ်ကနေစတင်ပြီးတော့ပေါ်ပေါက်တယ်ဆိုတာသိရပါတယ်။အဲ့တော့ကျွန်တော်တို့စားရတဲ့နေမြန်မာစားရတဲ့နေမပေါ်ခင်တည်းကအမြင့်တပင်ရဲ့လို့ဒါရုပ်သေးကျိုးဆွဲတာပေါ်ခဲ့တာဖြစ်ပါတယ်ညာကတနည်းအားဖြင့်ကျွန်တော်တို့ကဘယ်လိုပြောရင်ဟော်မုန်းဓာတ်မပါဘူးပေါ့ဗျာ။နော်လူကတော့ဟော်မုန်းဓာတ်ပါတယ်။ရုပ်သေးကဟော်မုန်းဓာတ်အားနည်းတယ်။နည်းတော့ဖန်ဆားမှုဒီခေတ်မှာ ID ခေတ်တွေလည်းဖြစ်တယ်။နော်နည်းပညာတွေအတုတက်တဲ့ခေတ်တော့ရုပ်သေးပညာကတော့နည်းနည်းတိမ်မြုပ်ပြောက်ွယ်တဲ့သဘောမှရှိပါတယ်။ဒါပေမဲ့ကျွန်တော်အနေနဲ့ကတော့ဘလောက်တိမ်မြုပ်ပြောက်ွယ်နေပါလေဒီရုပ်သေးပညာရဲ့ပေါ့ချစ်မြတ်နိုးတဲ့စိတ်ယဉ်ကျေးမှုကိုချစ်တဲ့စိတ်ကတော့ကျွန်တော်ဘယ်တော့မှမပြတ်ပါဘူးရုပ်သေးပညာသင်တဲ့အချိန်မှာတော့အခက်ခဲတော့မရှိပါဘူးဘာလို့မရှိလဲဆိုတော့ဘေးမှာကိုဆရာအချိန်မီတင်ပေးနေတာဟုတ်အဲ့တော့တင်လဲဆရာတင်ပေးတာဟုတ်တင်ယူတယ်တင်ယူပြီးတဲ့နောက်မှာရန်ကုန်စုကာဤတီပြိုင်တဲ့အချိန်မှာဝင်ရောက်ရှင်ပြိုင်ပါတယ်အဲ့ဒါလည်းပြိုင်တာကလည်းစုရလို့စိတ်မဟုတ်ဖက်နဲ့ရန်ကုန်မှာရှိနေတဲ့ဆရာတွေရဲ့ရုပ်သေးပညာကိုရကျင်တဲ့စိတ်နဲ့ဝင်ရောက်ရှင်ပြိုင်ခဲ့တာဖြစ်ပါတယ်ရုပ်သေးပညာဘယ်နှမျိုးရှိလဲလို့ပြောရင်တော့တမဇင်ရကတော့အများကြီးပါကျွန်တော်ရုပ်ပေါင်းဇာတ်ရုပ်တွေရှိတယ်ညီမဟိုရာဇဝင်နဲ့ဆိုရင်ဒါပါတော့ခုတနည်းအားဖြင့်အပြူတော်မြင်းမြောက်ဘလူးဇော်တငယ်တော်ဥရွှေဦးတော်မူမင်းသားမင်းသမီးစသဖြင့်ဒီရုပ်တွေဟာအကြမ်းများဖြင့်ကျွန်တော်တို့ခုလက်ရှိမှာလဲတမဇင်အကဖြင့်ကနေပါတယ်လက်စကံမွေနေနေကတော့ထားဖို့ရှိပါတယ်ကျွန်တော်မှာအမျိုးသားကတင်နန်းအကနီးပြဖြစ်တဲ့အတွက်အခုကျွန်တော်တို့နိုင်ငံတော်ညွှန်ချုပ်ကြီးကလည်းလမ်းညွှန်ထားတာရှိပါတယ်တက်လာတဲ့ចောင်းသူចောင်းသားတွေကိုဝါနာပါတီဖြစ်စေမပါတီဖြစ်စေသူတို့ကိုစစ်ဆော်ပြီးတော့တင်ကြပေးဖို့မှာကြားထားတာရှိပါတယ်အဲဒီတော့ကျွန်တော်ကလည်းပဲထပ်မျိုးဆက်တဲ့တပည့်များကိုဝေထုတ်မှာဖြစ်ပါတယ်ဟိုလိုပြောရင်ဝင်ကြီးဌာနရဲ့ခေါင်းဆောင်ရှိပါတယ်ရှာဖွေဖော်ထုတ်ထိမ့်သိမ့်မြင့်တင်တွတ်တက်ပြန်ပွားအောင်ဆိုတဲ့စိတ်ကအဲ့ဒီစာရကိုဂုံဆောင်ပြီးတော့ကျွန်တော်ကြိုးစားသွားမှာဖြစ်ပါတယ်
chino ni tane chino yoya yinje mu chime nore sei ha be doka ma myaw bu myaw di twe di yinje mu ne patat la yin chino sei a khwan a chi dilaw chino swa a chi dilaw chino to tet myin ma aw so de ku ti twin chan sa mu ri wo le set let lout daw ba me